ခြံနဲ့ကြိုးစားပါရနော်အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံသောနေ့လေးဖြစ်ပါစေခင်ကျွန်တော်အချိန်လေးထပ်ပြီးတော့3ရက်ပေါ့နော်3ရက်ပေါ့ကျန်တဲ့ဘုရားဘူးကြာပြီးတောက်ကြဒီ3ရက်တော့မှာအခွေလေးလေးလုံးခွေပေါ့လေးလုံးခွေလေးဟိုလေးလုံးခွေကပြေးထားတဲ့ခွေကတည့်ရက်ထဲမှာပဲတင်းနေတာနေမှာပဲထွက်သွားပြီနောက်ထပ်ကျွန်တော်အခုကပါလဲဆိုတော့4ချိန်တစ်ဖြတ်နော်4ချိန်တစ်ဖြတ်4ချိန်တစ်ဖြတ်လောက်တာโอเคတပတ်စားတော့မဟုတ်ဘူးဒါ4ချိန်တစ်ဖြတ်ရဲ့အခွေလေးကျွန်တော်ရှားကြည့်လိုက်တော့နည်းနည်းဒါလေးလည်းမစူးထက်လာမဲ့ပုံမဲဆိုပြီးတော့အဲကျွန်တော်လောက်တာနော်ကျွန်တော်တင်းပြီးထားတယ်6တလုံးနဲ့ပတ်တီးနဲ့ဗရိတ်ပါလေ66ထွက်သွားပြီနော်အခွေလေးလုံးခွေရလဲမနေ့ညထွက်သွားပြီ6တလုံးပါလေထွက်သွားပြီဆိုတော့နောက်ထပ်အခွေလေးကြာတာပြီတောက်ကြာနေ့ရက်တော့လုံးပိုင်းရပရိလေးရတက်တက်နက်ဖြန်နက်ဖြန်ဆိုညနေပေါ့နော်ဘုရားဘုနည်းညဟိုကျွန်တော်အဲရုံးကိုစောစောစဉ်းနိုင်မယ်ဆိုတော့ကျွန်တော်တင်းပြမလို့နော်အခုကလည်းသုံးရတော့အခွေလေးဆရာဆက်အခွေလေးရှာပြီးတော့မအောင်ကျွန်တော်ထိုးစရာမရှိဘူးဆိုတော့အဲ့ဒါတောင်းလို့နော်ကျွန်တော်ကအားလုံးမန်မာတွေရောကြည်နေတဲ့အတွက်မန်မာတွေလည်းဒါကြိုက်ရင်ထိုးပါလို့နော်မန်မာတွေတီးတဲ့ရေတော့မဟုတ်ဘူးနော်ဒါအားလုံးလိုင်းပေါ်ကြည့်တဲ့မြေခွေအားလုံးထပ်ပြီးတော့ပေါက်ချင်နေတယ်ဆိုလို့မို့ကျွန်တော်တင်ပြလိုက်တော့ဗျအားလုံးပါကျွန်တော် channel မတွေ့ဘူးမတွေ့ဘူးဆိုတော့ subscribe လုပ်ထားတဲ့မျိုးမတွေ့ဘူးเนาะလိုက်ရင် subscribe လုပ်ထားတဲ့ပြည်သားသူကဟို auto မဟုတ်တော့အများတန်းမတင်တဲ့အတွက်ကျွန်တော်ကြီးက channel က auto ချိနေပို့လို့ကြီးမြင်ရမှာမဟုတ်ဘူးเนาะအများတန်းတင်တဲ့လူတွေကပဲချိနေပို့လို့ကြီးမှာလာပြီးတော့ auto တက်နေတယ်မြင်အဲ့ဒါတချို့တွေကလည်းကျွန်တော် channel ကိုမကြက်ကြက်အောင်ဒုက္ခပြနေတဲ့ခေါင်းတွေလည်းတက်တက်တီးတက်ချီစီးတယ်ဘကျူးကိုကြောင်ပြောမယ်စိတ်ညစ်အောင်ကျွန်တော်မတင်လေကောင်းနေဆိုပြီးအဲ့လိုခေါင်းတွေလည်းချီစီးတယ်နော်ဘလိုခေါင်းတွေလဲတော့မသိဘူးဒါမျိုးတွေကကျွန်တော် Viber ထီကိုလာပြီးတော့ကကျူးကောင်လောက်တဲ့ခေါင်းတွေချီစီးတယ်နော် channel မှာမဟုတ်ဘူး channel တီချာကြည့်ပါကြည့်ပြီးရင်တော့မရဘူးခင်ဗျ okay okay တော့ကြည့်ညားတာလေအပိုင်ပါဒီမှာအဲ့ဒါတက်နေတယ်နော်ချင်းကြီးကိုတို့မမာလေး Telegram တွေကိုလူလဲ join တာပါနော် Telegram group မမာ group တွေကို join တာပါလို့ကျွန်တော်ပြောပြရသေးပြ Okay okay ကြည့်ရအောင်ကျွန်တော်ပါလေးလေးဆိုတော့ကျွန်တော်ရဲ့တလုံးတဲ့တော့ကလန်းပေါ့တည်ရင်တုံးရင်6ရင်7ရင်တတုံ68ဆိုတဲ့ကနန်းလေးပေါ့ဗျာဆရာရဲ့အဲ့ဒါထွက်ပြီးမလားထပ်မပြောနဲ့တော့နော်ထပ်မပြောနဲ့ဆိုတော့ကျွန်တော်မိုင်းရိုင်းဆိုတာပြောတော့မဟုတ်ဘူးဘယ်လိုပုံထပ်လာမယ်ချင်းကိုထပ်ကိုလာမယ်โอเคအဲ့ဒါတပတ်ရဲ့အခွေနဲ့ကျွန်တော်ပြန်စီစီလိုက်တော့၄ချိန်၄ချိန်အချိန်နဲ့တွားထားတယ်ဒါလည်းတွေ့တယ်အတွက်ကျွန်တော်တင်းထားတာသားဆိုဖနဲ့ပင်လည်းပြီးမှပဲကျွန်တော်တို့တန်းစစ်စီအောင်များနော်ပါတယ်တည်တဲ့နိုင်ငံတစ်သုံးရှိမယ်တစ်သုံးရှိမယ်တစ်ချောင်းရှိမယ်တစ်ရှိရှိမယ်ဟောနော်နောက်ထပ်ပါလဲသုံးချောင်းရှိမယ်သုံးရှိရှိမယ်ချောင်းရှိရှိဟောနပါထွက်သွားတယ်ဒီမှာ63လို့ပြီးထွက်လာချင်းကိုတို့ဒီဘက်မှာပဲရေးလိုက်မှာဒီကတော့ဒီမှာဒီမှာခဝူးလေးလေးပါလေ63ဆိုပြီးထွက်လာဆက်ပြီးတော့
အလုံး20မရှိဘူးပြအပူမပါတဲ့ဟာပေါ့နော်အပူဒီမင်းဒီနေ့ထွက်သွားပြီဆိုတော့အပူကိုတေးချပေါ့ကျွန်တော်ရှောင်းအပူကိုဖဲထားတယ်အန်ခိုက်နော်ဘာလဲ368ထက်လာပါလိမ့်မယ်ချင်းဒီကိုလို့ရေလက်630ဆိုထွက်တယ်နော်ဟုတ်ပြီဟုတ်ပြီနောက်ထပ်ဆက်ကြည့်အောင်ဒီမှာလဲဘာလဲအေးရေတုံးရေ6ရေ4ရေ368ပေါ့ဗျာပါပါပေါ့ဟော368ဆိုတော့ခင်ဗျာโอเคပါနေလဲဒီဘက်မှာနည်းနည်းထပ်ပြီးတော့ဝင်လာမယ်168ရှိမယ်168ရှိနောက်က636ရှိမယ်38ရှိမယ်68ရှိပါထွက်တာဒီမှာ68ဆိုပြီးထွက်တယ်ဟုတ်ပြီနော်ဟုတ်ပြီ68ဆိုပြီးထွက်တယ်โอเคဟုတ်ပြီနော်နောက်လက်ဆက်ကြည့်နော်ဒီကနေ့ဘယ်ကကော်ပီကုလိုက်မနော်638ဆရာထပ်ပြီးရပါဆိုရင်လည်းချင်းကိုယ်တို့တော့ပေါ်ပါကျွန်တော်ကတော့ထပ်ပြီးတာအတုတက္ကနာနဲ့သူပဲကျုံးဝင်နေဆိုပြီးတော့ကျွန်တော်ဒါတုံးတက်ပြီးတော့တင်းပြီးတာနော်တင်းနဲ့မတင်းနဲ့ဘာမှကျွန်တော်စဉ်းစားပါတယ်ခုပါလဲဘာထွက်တာလဲ638ဒီမှာ66ထွက်တာတို့ကတက္ကနာတွေ့ရနော်ဒီမှာ66ထွက်သွားပြီလားတော့မှာဒီမှာ36ထွက်တယ်63ထွက်တယ်အဲဒါလက်တွေ့ပဲဗျာကျွန်တော်အဲကြောင်ကော်ပီကူးလိုက်မယ်ဗျာဒါကိုပဲကျွန်တော်ဒီတက္ကနာပဲ3663တစ်ချိန်ပဲထည့်လိုက်အောင်နော်ဟုတ်ပြီလုံးလုံးနေပါဗျာမိရခဏခဏပြတော့ကုဒါပိတ်နေ sorry အလောက်ကနှစ်ခုလုံးနေတော့တစ်ချောက်တုတ်ဖြစ်ဒီမှာတော့၄ပင်တစ်ဖြတ်၄ပင်တစ်ဖြတ်ကျွန်တော်ဟို၄ပင်တစ်ဖြတ်ကိုရှားနေတာပါပြောနေတာပါเนาะနောက်ပြီးတစ်ချောက်တုတ်ဖြစ်ဘာထွက်လဲဒီမှာ86ဆိုပြီးထွက်တယ်ဒီမှာ73ဆိုပြီးထွက်တယ်ဒီမှာ36ဆိုပြီးထွက်တယ်เนาะဟုတ်ပြီပါထွက်တော့86ထွက်တယ်13ထွက်တယ်36ဆိုပြီးထွက်တယ်ဟုတ်ပြီနော်ဟုတ်ပြီနော်ကိုပေါ့ဟာပြီးနေတဲ့အချိန်မှာတော်တင်ချာတွေ့ရင်ရှာငယ်ငယ်လေးကရှာနေအိတ်ငိုက်တယ်လို့ဖြစ်နေမှာဆိုတော့ဟုတ်ပြီနော်ကိုပေါ့အားပြီးနေတယ်ဟုတ်ပြီ16တော့ရှိကနန်းနေနဲ့ပြောတယ်ဆိုတော့ကျွန်တော်တို့ပေါ့3တက်တယ်ဒီမှာတွေ့တယ်ဟုတ်နော်တချောက်3တက်ဟုတ်ပြီ3တက်ဟုတ်ကဲ့ဆက်ကြည့်အောင်တချောက်38ကော်ပီကူးလိုက်မနော်တချောက်38ကိုပဲကော်ပီကူးမယ်ဒီမှာပဲစလိုက်ပါတွေ့တော့
ဒီမှာရှစ်သုံးဆိုပြီးထွက်တယ်6တို့ရှိဘလို့ပဲဖြစ်ဖြစ်ထွက်နေတာပဲ၄ပြင်၄ပြင်ဆိုတော့ကျွန်တော်အခါတိုင်းကဒါအဲ့ကခုံမပြတ်သေးဘူးမပြတ်သေးသေးကျွန်တော်တော့ဒါတုံးနေမှာပဲเนาะချင်းကြီးကိုတော့တခါလဲနောက်ဘက်ကလည်းအခွေလိုက်တဲ့သူတွေ16 38အခွေထဲမှာဒီတိုင်းဆိုရင်အခွေလဲလာတယ်၄ပြင်၄ပြင်မှာလဲလာတယ်ဆိုတဲ့တဘောပဲเนาะဟုတ်ပြီ16 copy ကိုလဲเนาะအေးပါဟုတ်ပါထွက်တယ်ဒီမှာ83ဆိုပြီးထွက်တယ်ဒီမှာ63ဆိုပြီးထွက်တယ်โอเค88ก็တော့ကျွန်တော်အပူမပါလို့ပြောထားတယ်အဲ့ဒါเนาะဟုတ်ပြီဖတ်ထွက်တာလဲ83ထွက်တယ်63ထွက်တယ်ချစ်ဘူးကြည့်အောင်ပြတ်တယ်เนาะ internet line ပြတ်တယ်ရန်ကုန်မှာတော့ဒီတော့ပြတ်နေမှာတော့ okay 16 ဘာတော့တော့16ဒီမှာเนาะ16ခွေတာเนาะအဲ့ကောင်ပဲခွေတာအမှန်အခါတိုင်းဆိုတော့16 38ခုကျော်ဒီမှာ1368ကျော်ရေးစားတယ်เนาะ senior လိုက်ကြည့်တော့သွားငါစင်ကြည့်လိုက်ကြောင်းရေးတမ်းပြီးရေးလိုက်တယ်အလွန်ဘာထွက်သွားလဲဒီမှာ68ဆိုပြီးထွက်တယ်ဒီမှာ66ထွက်တယ်เนาะ66ဆိုပြီး68ထွက်တယ်โอเค6တလုံးထွက်ပြီး6 68ဒီမှာ83ဒီမှာ68ပြီးမှပဲကျွန်တော်ထပ်လုပ်တယ်အောင်เนาะဘာထွက်လဲဒီမှာ68ထွက်တယ်ตุ้งแตกปูว่ะเลยเมนนี่ว่ะจนเปลี่ยนตุ้งแตกปูว่ะ68จนเมนดูบารู้ว่าတော့โหลูกออมเลยผิดไหนจริงจนเราปี้ล่ะเนาะปี้ได้หาว่าติ๊กๆลงชื่อก็တော့เมนสุดแล้วหาတော့ไม่ถั่วตัวอูเนาะมันแน่ๆတော့ถั่วตัวได้ติ๊ก33ติ๊กสุดแล้วโอเคถัดไปปี้มาไปเปลี่ยนเลยอ่ะแล้วแต่ทีมาก็ปี้16ဆိုပြီးဘာထွက်လဲဒီမှာ36ဆိုပြီးထွက်တယ်ဒီမှာ38ဆိုပြီးထွက်တယ်မကျင်းထွက်တော့เนาะဟုတ်ပြီ36ဆိုပြီးထွက်တယ်38ဆိုပြီးလည်းဆက်ထွက်တာ16 38ဟုတ်ပြီဆက်ကြည့်ရအောင်ထွက်တော့လေဒီမှာ68ဆိုပြီးထွက်တယ်ဒီမှာ71ဆိုပြီးလည်းဆက်ထွက်တယ်နော်တက်တက်ဒါကျွန်တော်နဲ့မဆိုင်ဘူးလို့ပြောထားပြီမဆိုင်ဘူးဆိုတော့ကျွန်တော်အပူမပါလို့ပြောထားတာဟုတ်68ထွက်တယ်71ထွက်တယ်ဟုတ်တယ်နည်းပင်ရှိပြီပြီးမှပဲကျွန်တော်တို့တူတူကြီးကြီးရအောင်တက်68ကော်ပီကူးပြီဒီမှာခြာပြီ4 ring 4 ring เนาะ4 ring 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 16တော့ပြတ်ထွက်တာဒီမှာ18ထွက်တယ်16ထွက်တယ်ဟုတ်ပြီဒီ18ထွက်တယ်16ထွက်တယ်ဟုတ်ပြီ16တော့ကိုပြီးဘူးตรงถอดพอตะนี่ถอดมาตะนี่น่ะตัวตรงติสุบิจะถอดตัวได้ละติตรงไว้ยีไล่ตรงเนาะติ6ตรงโอเคติตรงตรงติหมดนะติจริงไว้จะยีไล่ป่ะโอเคเอาแค่ดีมาติ6ตรงเสร็จถอดบีละดีมา4จิง4จิงเนาะကျွန်တော်၄ဂျင်၄ဂျင်ပါဟို3တဂျင်တော့ပြီးသွားပြီ66တို့66ထွက်ပြီး68 18
လိုက်ထွက်တတ်တယ်အဝီနော်တက်ကြည့်ရအောင်ဒီတိုင်းဆိုရင်ဆက်ပြီးလာမယ်ဆိုတော့ကျွန်တော်အပူမပါလို့ပြောထားတဲ့အတွက်ဒီကြောင်ဆက်လာလိမ့်မယ်ဟုတ်ပြီဒါကျွန်တော်ကြည့်အောင်လေးပင်လေးပင်မှာဘာတွေကျွန်တော်ထွက်လဲဆိုတော့တစ်ချက်ကြည့်အောင်တူတူတော့မယ်တူတူကြည့်မယ်တူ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 ဝဲဆိုဟာဟုတ်ပြီဟုတ်ပြီကျွန်တော်ရှားထားတယ်တပင်းနဲ့တစ်ချိန်ပဲလေးပင်တစ်ချိန်ဝဲတူอ่ะအဓိကပြက်တာဘာအတွက်လဲဆိုဒီမှာရှစ်လေးပင်မှာရှစ်ဒီမှာရှစ်ရှစ်ထွက်တယ်ဒီတစ်ချိန်ပဲကျွန်တော်ပြောတယ်လေးပင်တစ်ချိန်ရှစ်ထွက်ခဲ့ဘူးဟုတ်ပြီနော်ဆက်ကြည့်အောင်ဒီမှာရှစ်ထွက်လာဒီမှာရှစ်ချောက်ထွက်တယ်နော်ဒီမှာရှစ်ထွက်လာဒီမှာရှစ်ငါးထွက်တယ်ဟုတ်ပြီဒီမှာရှစ်ထွက်လာထွက်တယ်လေးရှစ်ရောခွန်ရှစ်ရောရှစ်သုံးရောဟုတ်ပြီဒီမှာရှစ်ထွက်လာရှစ်ထွက်တယ်ရှစ်သုံးရှစ်ရှစ်ရှစ်ဆယ်ဒီမှာရှစ်ထွက်လာ6ရှစ်ရယ်19ရယ်ထွက်တယ်โอเคဒီမှာရှစ်ထွက်လာထွက်တယ်3ရှစ်9ရှစ်4ရှစ်ဒီမှာရှစ်ထွက်လာထွက်တယ်ဒီမှာ6ရှစ်ထွက်တယ်ရှစ်တစ်ထွက်တယ်ဟုတ်ပြီနော်ဒီမှာရှစ်ထွက်လာထွက်တယ်နော်3ရှစ်ထွက်တယ်10ရှစ်ထွက်တယ်15ထွက်တယ်ဒီမှာရှစ်ထွက်လာဒီမှာ2ရှစ်ဆိုပြီးထွက်တယ်ဒီမှာလဲဒီကြပေါ့ရှစ်တလုံးလာမယ်ရှစ်ကိုဒီကထားလိုက်ဟုတ်ပြီဆက်ပြီးတုံးတက်ဘောက်မန်းစီပြောတယ်လို့တော့မလုံးနဲ့တော့ကျွန်တော်ခင်ဗျာချင်းကိုလို့နဲ့လို့ကြည်ပြီးတော့လိုက်ပြီးတော့ဖြစ်နိုင်ချင်လို့လိုက်ပြောတယ်ကြိုက်ရင်ထိုးမကြိုက်ရင်ကြော်ဗျာဟုတ်လားကြည်ကိုကြည်နေတော့မကြိုက်ဘူးဆိုမှတော့ရှစ်ရှစ်ကိုမိဒီဘာနဲ့ထွက်တာများကျွန်တော်က1638မှာဘာနဲ့ထွက်တယ်6ရှစ်ထွက်တယ်နော်1638မှာရှစ်နဲ့ဘာထွက်16ထွက်တယ်16ဒီမှာဆိုရင်8ကတခြားဟုတ်ပြီ1638မှာ8ကနာ83ထွက်တယ်ဟုတ်83 16 83အများဆုံး68 38ဒီမှာ68ဒီမှာ81တစ်ချိန်ပဲဆိုတယ်နှစ်ချိန်ဟာဒီမှာဟုတ်ပြီများဖြစ်ပါထွက်တယ်16ဆိုတဲ့ကနေမကြမကြထွက်တယ်ဆိုတဲ့တော့ဒါကြောင့်ရှင်းနေပတ်သက်တာကိုကျွန်တော်ရေးမယ်ဗျ16ရှိတယ်83ရှိတယ်16 83 87ရှိတယ်နော်အဘူးထွက်ပြီဆိုတော့နက်ခတ်ကိုကျွန်တော်ပါထားတယ်ပါဝါတယ်နော်ဒီ၃ခွက်ကောင်းမင်းဗျာကဲရှင်းနေပတ်သက်တဲ့၃ခွက်ဟုတ်ပြီနောက်တစ်ခွက်တစ်၃ရှိမယ်တစ်၃ရှိမယ်တစ်၆ရှိမယ်၃၆ရှိမယ်၆ခွက်ဗျာကြိုင်းကြိုင်းမထူပါဇွတ်ကြောင့်မပြောလို့နော်ရှစ်ခုရှစ်လဲလာမယ်နော်ရှစ်လာမယ်တတိထားပါရှစ်လာပါဒီတိုင်းဆို9อ่ะ6ဇုံထွက်သွားတယ်သူက9อ่ะဒီတစ်ပတ်လဲဘာမှညာမှန်းတော့မသိတော့ဘူးချင်းကိုကဲအားလုံးပဲအဲ့ဒါပဲအဲ့ဒါလေးလာပြောရအောင်နော်ကျွန်တော်စတူဒီယိုလက်ဆင်ကိုမှာ16 38အခွေလေးကြိုက်တယ်ဆိုရင်ဆက်လိုက်ပါလို့ပြောရင်းနဲ့8နဲ့ပတ်တယ်လို့3ခွက်နဲ့16 63 63နဲ့3ခွက်ရန်3ခွက်မိန်3ခွက်ကဲအားလုံးပဲအဲ့ဒါလေးလာပြပါဗျကျမ်းမှချမ်းသာပါစေဗျာနော်အားလုံးပဲကဲကိုကူလူကလန်ချင်းကျမ်းမှမန်ပါမလာခဲ့ပါနဲ့နော်မန်ပါလေးမန်ပါလေးချင်းကိုတို့ရေဗိုက်ပါလေးအဲ့ဒါလေးတက်နေတဲ့အတွက် Telegram ကိုမန်ပါ group Telegram ကိုသွားပြပါလို့ဒီကနေ့ကျွန်တော်အတိပေးပြရစီနော်โอเคอารมณ์จะมาฉันน่ะมาเลยครับ